ထရင်ကျွတ်လာပြင်းနေနေ့လယ်နှစ်နာရီခန့်ဥပိန်တရာကြိုးချမှုဖြစ်စဉ်မှာလူတို့ဦးတည်ဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။ မန္တလေးမြို့အမရာပူရာမြို့နယ်တောင်တမန်အင်းထဲကနှစ်ရာကျော်တပ်တန်းရှိပြီဖြစ်တဲ့ဥပိန်တရာဟာဒီနေ့နေ့လယ်ပိုင်းလာရောက်လည်ပတ်သူများပြခဲ့တာကြောင့်တရာကျူးကြပြီးထိခိုက်ဒဏ်ရာရရှိသူတွေရှိကတအူးတည်ဆုံးတယ်လို့သတင်းတွေထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဒီကနေ့အောက်တိုဘာလ29ရက်သတင်းကျွတ်လာပြင်းနေနေ့လယ်နှစ်နာရီလောက်ကဥပိန်တရာကျူးကြတယ်လို့ဆိုလာပါတယ်။ တရာအရှိတ်ထိတ်ဂျန်နာဘုံကျောင်းဘက်ကသွားရင်တုံးကူမြောက်ဇယမှာကျူကြတာတယ်ထိခိုက်ဒဏ်ရာရသူတွေရှိတယ်ကယ်ဆယ်ရေးတွေလုပ်နေကြတယ်တအူးတည်တယ်လို့လဲကြတယ်တေဆုံးတာကိုတော့အတိအကျမသိရသေးဘူးဟုဆိုကဒေသခံသတင်းအရင်းမြစ်ကဆိုပါတယ်တရာပေါ်မှာလူများလို့ကျူကြတာလို့ဒေသခံတွေကဆက်လက်ပြောကြားခဲ့ပါတယ် လူများလို့ကြိုးတာပေါ့တယောက်တည်တဲ့ကြားပေမဲ့အတိမပြူနိုင်သေးဘူးအခုလောလောဆယ်အရှိဘက်ကလူတက်လို့မရတော့ဘူးတရားရဲ့ဇယက်အောက်ခြေမှာကျိုးသွားတဲ့တစ်သားတွေပုံနေတာပဲဟုဆိုကဒေသခံတအူးကပြောကြားလိုက်ပါတယ်ဒီကနေ့သတင်းကျော်လာပြင်းနေမှာဥပိန်တရားသားမကမဟာမုနိဖျားကြီးမန္တလေးကျောက်တော်ကြီးဖျားကုသိုလ်တော်မန္တလေးတောင်နဲ့တရိတ်ဆန်ယုံအစရှိတဲ့အများပြည်သူဆရာနေရာတွေမှာလာရောက်လည်ပတ်သူတွေအလွန်စီကားများပြ
ပုံတွေကိုအခုလိုမျှဝေပေးလိုက်ပါတယ်။သတင်းကြော်လာပြီးနေမှာအားလုံးပဲဘေးကင်းစွာဖြတ်သန်းနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။